ီနီယာပေါ့နော်ကျွန်တော်ဒီတိခဲ့ရတာကတော့အခုလက်ဗောင်းတောင်ကြီးကြီးစီမံကိန်းကောင်ထယ်ပေါ်နေတဲ့စာလင်းကြီးမြို့နယ်တဝိုက်မှာလုံလုံရင်ရက်တက်ဖို့ကိုအင်းအားဖြင့်အပြစ်ချထားပြီးပိတ်ဆို့ပြီးကျွန်တော်ရှာဖွေနေတယ်ဆိုတာကျွန်တော်သိရတဲ့အပြင်ကိုမုံဝါမြို့အပအဝင်ရန်ကုန်မန္တလေးတောက်လျှောက်လမ်းကြောတွေမှာစုံသက်စစ်ဆေးမိမဲ့မှုတွေလုပ်နေဆိုတာကျွန်တော်သိရတယ်။အဲ့ဒါနဲ့တပိုင်းနဲ့ထဲမှာပဲကျွန်တော်ရဲ့အသက်အန္တရာယ်ကိုလောက်ကျန်မှုကြိုးစားနေရဆိုတဲ့တည်င်းတွေကလည်းဒီစာလင်းစင်းအတိုင်းဝိုင်းနဲ့ပြည်သူလူထုထဲမှာပြန့်နှံ့နေရဆိုတာကျွန်တော်ကြားသိခဲ့ရပါတယ်။အဲဆိုတော့ကျွန်တော်ကပထမတစ်ချိန်မှာတော့မိသူမိဘရလက်ချိတ်ရေလို့ကျွန်တော်မသိပါဘူးပြီးခဲ့တဲ့ဩဂုတ်လ30ရက်နေ့ကျွန်တော်မြမစီးပွားရေးဥပိုင်ဒီမီတက်ကနေပြီးတော့အကောင့်ထက်ဖို့ဆောင်ရက်နေတဲ့ဒီလက်ဗောင်းတော်နဲ့ကျေးစင်တော်ဈာမှာရှိတဲ့ကံကုန်းရွာပေါ့အဲ့ကံကုန်းရွာရဲ့ဘေးကပ်ရပ်မှာရှိတဲ့ sulfuric acid ဆက်ယုံကျွန်တော်ဓာတ်ပုံသွားရိုက်ခဲ့ပါတယ်ဓာတ်ပုံသွားရိုက်ခဲ့တဲ့အချိန်မှာပဲမြမစီပွားရေးဥပိုင်လူမီတက်ကလုံလုံရေးတာဝန်ရှိသူတယောက်ကချက်ချင်းရောက်လာတယ်ကျွန်တော်ပခုံးကိုစောင့်တွန်းတယ်ကင်မရာကိုဆွဲယူတယ်ကျွန်တော်မောင်းမဆိုင်ဆိုင်စွာနဲ့ကိုတိလေးရောက်တုံ့ပြန်တယ်အပြီးတဲ့အခါမှာကျွန်တော်ကိုရိုင်းရိုင်းဆိုင်ဆိုင်စကလုံးအုံတုံးနေတယ်ဓာတ်ပုံမရိုက်နိုင်ဘူးဘာကိုခွင့်ပြုချက်ရတာဘသူခွင့်ပြုချက်ယူတာလဲတရားဆွဲပလိုက်မယ်ထောင်ချပလိုက်မယ်ဆိုတော့အုံတုံးကိုတုံးလာတာကိုကျွန်တော်ကြုံလို့ခံစားခဲ့ရအဲ့ဒီနောက်မှာကျွန်တော်အဲ့ဒီသတင်းကိုကျွန်တော်အဲ့ဒီကသတင်းယူခဲ့တဲ့သတင်းတွေကိုကျွန်တော်တစ်ဖက်ကမ်းကိုကူးပြီးတော့အဲကျွန်တော်ဒီစတီချိုင်းနဲ့ကျွန်တော်ပို့ဖို့ကြိုးစားတဲ့အခါမှာပို့ခဲ့ပါတယ်ပြီးတဲ့အခါမှာကျွန်တော်ထမင်းဆိုင်မဆိုင်မှာထမင်းစားနေနေဆိုင်ကနေပြန်မောင်းထွက်သွားတဲ့အခါမှာ9မိနစ်လောက်ကြာကျွန်တော်ဆိုင်ကဘုံမနဲ့ရက်သွားတယ်ကျွန်တော်စီပြတ်သွားပြီးထင်ပြီးတော့ကျွန်တော်စီဆိုင်မှာစီသွားထည့်တယ်ကျွန်တော်နိုင်ခွန်းတော့ဆက်လို့လည်းတူးလို့မရဘူးဆိုင်ကပစ္စည်းတွေအကုန်ဖြုတ်ကြည့်ရဲဘာမှပြတ်အပြစ်အနာစာမတွေ့ရဘူးနောက်ဆုံးအပြစ်တွေ့တိုက်ရတယ်ကျွန်တော်ဆိုင်ကစီပါကပိတ်ခံတာတော့တွေ့ရတယ်ဒါကတော့ပထမအခြေကျွန်တော်ကရဲ့အသက်အန္တရာယ်ကိုထိခိုက်စေနေပြီးကြုံတွေ့ကြရတာဒါပေမဲ့ဘသူပဲဟွာရဲ့လို့လက်ချက်လဲလို့ကျွန်တော်တိကျပြောလို့မရဘူး။ဘာကြောင့်လဲတက်တည်မရှိဘူး။ပြီးခဲ့တဲ့ဩဂုတ်လကိုစတင်မှာလာဇန်ပမာမှာကျွန်တော်ဒီမြမစီပွားရေးဥပိုင်လီမီတက်နဲ့မြမဝန်ပေါင်းမိုင်းနီကော့ပါလီမီတက်တို့ကနေသူတို့ပူးပေါင်းဆောင်ရွက်နေတဲ့ဒီတံတောင်းကြီးမီစီမံကိန်းမှာတာဝန်ကျနေတာနော်။ဒီရဲအုပ်အဆင့်ရှိရဲ့ဒီအောက်ကြီးစိမ်းနဲ့သူတက်ကြဆစ်ရှိရပုံအောင်ဝင်းထုံးလို့အောင်ဝင်းထုံးလို့ကျွန်တော်အဲ့လိုပြီးသွားလို့ခဲ့။အဲအဓိကကတော့သူတို့ဒီရဲလက်ရှိဒီမှာတာဝန်ကျနေတယ်သူတို့ရဲဝင်နေတယ်ဘဝအခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်သိချင်တဲ့အတွက်ကိုလူကိုယ်တိုင်ကလည်းဒီဟာနဲ့ပတ်သက်ပြီးရေးဖွင့်နေတယ်ဘုရားကျွန်တော်လည်းပြောခဲ့တယ်ဟုတ်ကဲ့အဲ့ဒီမှာသူတို့နဲ့သတင်းယူရတဲ့အခါမှာဟိုသူတို့ကဒီသတင်းကိုလွှင့်နေတော့သူတို့ကခွင့်ပြုချက်ရလားခင်ဗျအဲ့ဒါလည်းလည်းပြောပြပါဦးကောခွင့်ပြုချက်ရပါတယ်ညာအဲပထမတော့ကျွန်တော်ကသူတို့ကိုအဲခင်ဗျားတို့ရဲ့ယာရုအစဉ်တန်းတဲ့လူနာမည်တွေကိုကျွန်တော်ပထမပိုင်းအစီအစဉ်မှာကျွန်တော်တို့ပေါ်ပြအောင်ကျွန်တော်ပေါ်ပြီးမြင်ရတယ်ပေါ်ပြမယ်ဆိုခွင့်ပြုချက်တောင်းပါအဲ့ဒါကိုသူတို့လက်ခံတော့ဒီရပါအဲပြီးခဲ့ရင်တော့စုံစမ်းစစ်ဆေးရေးကော်မရှင်ကနေပြီးဒီလက်ဗောင်းကျင်းဒီကျင်းဒီစီမံကိန်းအကောင့်နဲ့ပေါ်နေတဲ့နေရာတွေကိုရောက်ရှိလာခဲ့ရင်တော့ဒီစုံစမ်းစစ်ဆေးရေးကော်မရှင်ကိုဒီခင်ဗျားတို့ရဲ့ interview တွေနဲ့ခွေနဲ့ပတ်သက်ပြီးကျွန်တော်လက်ထပ်ထည့်မယ်ပြီးလို့ရှိရင်အဲဒီဟာကြီးကိုဖွင့်ချမယ်ဆိုပြီးတော့ကျွန်တော်ခွင့်ပြုချက်တောင်းပါတယ်အဲ့ဒါကိုလည်းကျွန်တော်ခင်ဗျားတို့သဘောတူပါလားလို့ကျွန်တော်မေးခဲ့တဲ့အခါမှာခုနရဲအုပ်ကိုဒုတက်ချက်ကိုနှစ်ယောက်လုံးကကျွန်တော်သဘောတူပါလေဆိုကျွန်တော်ပြောပါတယ်ကျွန်တော်ကထပ်ပြီးတော့မေးတာတကယ်လို့ခင်ဗျားတို့ဒီကိစ္စကြီးကိုဖွင့်ချခဲ့ပြီးခဲ့ရင်တော့အဲခင်ဗျားတို့မှာပေါ့နော်ဒုက္ခတွေဖြစ်သွားနိုင်တယ်ခက်ခဲဖြစ်သွားနိုင်တယ်အခက်မတင်ထောင်းဒဲတွေရောက်သွားနိုင်တယ်လို့ပြောတဲ့အခါမှာပြဿနာမရှိပါဘူးဆိုတော့ကျွန်တော်ပြောပါအခွင့်ချပါဘူးနော်ဒီလိုပြောပမာနိုင်ငံကဒီမိုကရေစနစ်ကိုကူးပြောင်းနေပြီနော်ခေတ်တွေပြောင်းသွားပြီစနစ်တွေပြောင်းသွားပြီဆိုပြီးနိုင်ငံတော်တမနာဦးတိတ်ဆိတ်ကိုယ်တိုင်ကဒီပမာပြည်သားမကပဲတကောင်လုံးသိအောင်ထောက်ပေါ်ကြေညာထားခဲ့တာအချိန်ချင်းရှိနေပါအဲ့ဒီအချိန်မှာပဲလက်ရှိပြည်သူလူထုရဲ့အသက်အိုးကြီးစီးစိမ်ကိုနော်ကာဝယ်ဆောက်ရှောက်ပေးနေတယ်တမနိုင်ငံရဲတပ်ဖွဲ့ဒီတဲ့ကမှာလက်ဗောင်းတော့ကျင်းဒီစီမံကိန်းမှာနော်စီမံကိန်းအတွက်လုံခြုံရေးစောင့်ကြပ်ဖို့ဆိုပြီးတော့မြမစီဝါရေးဥပိုင်လီမီတက်ကခေါ်ယူထားတယ်ဒီရဲအုပ်အစင်ရှိကိုအောင်ကြီးစိန်နဲ့ဒူးတက်ကြအစင်ရှိတို့အောင်ဝန်ထုံးတို့ကပြည်သူလူထုဘက်ကရက်တည်ပြီးတော့ပြည်သူလူထုတွေတည်ရှိအောင်အတွက်သူတို့ဒီအပေါ်မှာလက်ဗောင်းကျင်းဒီစီမံကိန်းကြီးလှုပ်ဆောင်နေတဲ့မြမစီဝါရေးဥပိုင်လီမီတက်မြမဝမ်ပေါင်မိုင်းနီကော်ပါလီမီတက်နဲ့ဒီမြမစီဝါရေးဥပိုင်ဒီမီတက်စီမံကိန်းလုပ်ငန်းခွင်နေရာမှာတာဝန်ကျနေတဲ့ဒီတပ်မတော်တာအချို့တွေကသူတို့ဘုံမှာမောက်မာရိုင်းဆိုင်စွာနဲ့ဆက်ဆံရေးကိစ္စရက်တွေအပါအဝင်
လေယာမြေဧကာဝတ်9800ကျော်တိတ်ဆိတ်ခံထားရီကျောင်းဝန်26ရွာကပြည်သူလူထုတွေရဲ့ဒုက္ခအခြေအနေကိုစာနာထောက်ထားတဲ့စကားလုံးကြီးနော်အဲပြီးတဲ့အခါမှာသူတို့ရဲ့ဘဝအခြေအနေတွေကိုရဲရဲဝံ့ဝံ့နဲ့ထုတ်ပေါ်တင်ပြခဲ့တဲ့ကိစ္စရတဲ့ပတ်သက်ပြီးမြန်မာနိုင်ငံရဲတပ်ဖွဲ့ဓာမွေစကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့ကနေပြီးတော့ပုံစုံစမ်းစစ်ဆေးမြေမြန်တဲ့အပြင်ကိုဖမ်းဆီးချုပ်နှောင်နေပြီးတဲ့အခါမှာအခုဆိုလို့ရှိရင်ဒီနေ့ပေါ့နော်အဲဒီနေ့ဆိုတာကတော့ကျွန်တော်တို့23ရက်နေ့ပေါ့နော်အော်တိုဘာလ23ရက်နေ့ညနေ4နာရီမထုတ်နေမိနစ်20လောက်မှာပဲရဲဟိုအစဉ်ရှိတဲ့အောင်ကြည်စိန်ကိုရွှေဘုတ်ဘက်ကနေတစင်ကချင်ပြည်နယ်ကိုပို့လိုက်ပြီးဆိုတာကိုကျွန်တော်ကြားပါတယ်အဲအဲ့ဒီလိုပဲဒုတက်ချက်အောင်ဝင်းထုံးကိုလည်း24ရက်နေ့မှာချင်းပြည်နယ်ဘက်ကိုပို့မယ်လို့ကြားပါတယ်အဲ့ဒီကချင်ပြည်နယ်ချင်းပြည်နယ်ပို့တာဆိုတာကလည်းထောင်ထဲကိုထည့်ဖို့ပို့တာလားအဒါမို့ရင်ဒီသူတို့နှစ်ယောက်ဖမ်းခံထားတဲ့ကိစ္စကဗမာပြည်သားမကဘဲတစ်ကမ္ဘာလုံးကိုပါရိုက်ခတ်ပြန့်နှံ့သွားတဲ့အတွက်ကိုတရင်အပေါင်ချဖို့အတွက်သူတို့ကိုပို့လိုက်တာလားဒါမို့ရာလူအစင်နဲ့ရှော့ချပြီးတော့သူတို့ကိုပြောင်းရွှေ့လိုက်တာလားဒါမို့ပဲနဲ့ဒါမို့ရင်လေတကယ့်ကိုဝေးလံခေါင်ပါတဲ့နေရဲ့အဝေးကိုပြစ်ဒဏ်နေနဲ့ပို့လိုက်တာလားပို့လိုက်တာလားဆိုတော့ကျွန်တော်ကိုယ်လည်းမသိရသေးပါဘူးလို့ကျွန်တော်အဲ့ဒီအတွက်ပဲအရန်ခံစားရတယ်ကြေကွဲရတယ်နော်ဆိုတော့ပြည်သူဘက်ကရက်တီတဲ့ပြည်သူဘက်တော်သားတွေကိုဒီလိုပြုမှုဆက်ဆံတဲ့ကိစ္စရတာဒီမျိုးစီအခင်းချင်းကိုတွားနေတဲ့ဒီကားလာမှာလုံးဝမရှိသင့်တော့ဘူးမဖြစ်သင့်တော့ဘူးအဲ့ဒါကိုဒီမျိုးစီနိုင်ငံဖြစ်ပေါ်နေပါပြီဖြစ်ထွန်းနေပါပြီခေတ်တွေပြောင်းသွားပြီစနစ်တွေပြောင်းသွားပြီဆိုတဲ့နိုင်ငံတော်သမ္မတကြီးဦးဆောင်တဲ့နိုင်ငံတော်အစိုးရအဖွဲ့ကအလုံးနဲ့တက်တည်ပြပါအလုံးနဲ့တက်တည်မပြဘဲနဲ့အပြောတမျိုးအလုပ်တမျိုးဆိုလို့ရှိရင်ကျွန်တော်တို့ဗမာနိုင်ငံပုံရိပ်ကနိုင်ငံကမျက်နှာစာမှာလုံးဝလှပမှာမဟုတ်ဘူးဆိုတော့ပြောကြတယ်။ပြည်သူလူထုကလည်းဒီအစိုးရကိုလုံးဝယုံကြည်မှုရှိမှာမဟုတ်ဘူးဆိုတော့ပြောကြတယ်။အော်ပြည်သူလူထုတွေရဲ့ဘဝအခြေအနေကိုတကယ်ကိုယ်တိုင်ကိုယ်ကျတွေ့မြင်ပြီးတော့သူတို့ရဲ့ရဲဝင်တဲ့ဘဝတွေနော်မြန်မာနိုင်ငံရဲ့တပ်ဖွဲ့ဝင်တွေရဲ့အခြေအနေတွေကသူတို့ရဲ့အထက်မှာအခြားသောပုံကူရှိနေတယ်အခြားသောမြင်နိုင်တဲ့အခြေအနေအကြောင်းတရားတွေရှိနေတယ်အခြားသောအဖွဲ့အစည်းတွေရှိနေတယ်ဒါတွေကိုသူတို့တွေကမကြိုက်တော့လဲပဲအချင်းကြီးအကြောင်းတရားတစ်ခုရအောင်တက်ပြီးတော့တီးခတ်နေရတဲ့အချင်းကြီးကိုဗမာနိုင်ငံမှာနေအမိတင်းနေထိုင်နေတဲ့ပြည်သူလူထုကြီးတရက်လုံးအပါအဝင်တစ်ကမ္ဘာလုံးသိအောင်ဖြစ်ရမှန်တွေကိုမှန်မှန်ကန်ကန်နဲ့ရိုးရိုးတင်ပြခဲ့တဲ့ဒီရဲဝင်တဲ့နှစ်ယောက်ကိုဗမာနိုင်ငံရဲတပ်ဖွဲ့ဝင်တွေပေါ့ဗမာနိုင်ငံရဲတပ်ဖွဲ့ကဖမ်းဆီးချုပ်နှောင်စစ်ဆေးရေးယူတဲ့ကိစ္စရက်တွေကလုံးဝဗမာနိုင်ငံမှာလုံးဝမရှိသင့်တဲ့ကိစ္စရက်တွေစစ်ဆိုးကလက်ထက်ကာလမှာလုံးဝရှိခဲ့တယ်ဆိုလက်သက်ခံနိုင်တဲ့အချင်းကြီးတွေပေါ့တို့တော်လည်းပဲယနေ့ကာလမှာဒီမျိုးခေတ်တွေပြောင်းသွားပြီစနစ်တွေပြောင်းသွားပြီဆိုပြီးတော့နိုင်ငံတော်သမ္မတကြီးအပေါ်ကပြည်သူ့လွတ်တော်ဥက္ကဋ္ဌဒီအမျိုးသားလွတ်တော်ဥက္ကဋ္ဌအကုန်လုံးပြောနေတဲ့အခြေအနေမှာပဲဒီကမ္ဘာလုံးကထောက်ခံနေဒီဒီမျိုးစီအပြင်ကြီးပြောင်းရေးကာလကိုကြိုးစုံနေတဲ့အချိန်မှာပဲဒီလိုဖြစ်ရမျိုးတွေဖြစ်လာတာကဗမာနိုင်ငံရဲ့ဒီမျိုးစီအထန်းခံတာကိုကျွန်တော်လေးမထောက်အောင်ဖြစ်ပါဒီလိုပဲကျွန်တော်တို့ဒီဂျာနယ်နစ်စီရဲ့အခြေအနေကကျွန်တော်အသက်အန္တရာယ်နဲ့ရင်ဆိုင်နေရတဲ့အခြေအနေတွေကျွန်တော်တို့အကန့်အသတ်တွေအပိတ်ဆို့တွေဟန်ထားတဲ့ရှိနေတဲ့အခြေအနေရတယ်ဒီမျိုးစီခေပြောင်းကာလမှာကျွန်တော်စာနေစင်းမှန်နိုင်နေဘူးစာနေစင်းသမားတွေကိုလွတ်လပ်နိုင်တဲ့သတင်းယူခွင့်ပေးနေပါတယ်စာနေစင်းကျင့်ဝတ်အတိုင်းသတင်းယူခွင့်ပေးနေပါတယ်လင်းလိုက်ခွင့်ပေးနေပါတယ်ဆိုတော့ပြောနေရအချိန်ဒီမှာပဲကျွန်တော်စာနေစင်းသမားတယောက်ဒီလိုဖြစ်မှုကိုကြိုတွေ့ခဲ့ရတယ်ကျွန်တော်မှန်မှန်ကန်ကန်နဲ့သတင်းယူပြီးတော့စာနေစင်းကျင့်ဝတ်အတိုင်းဒီလိုလူထုတရားနဲ့ပြရှိအောင်ကျွန်တော်ပြင်ရတဲ့အပေါ်မှာကျွန်တော်ကိုဖန်စီစစ်စစ်အရေးယူဖို့တိုင်းလိုက်ရှာဖို့နေတယ်မြန်မာနိုင်ငံရဲတပ်ဖွဲ့ကြီးတွေရှိနေတယ်မြန်မာနိုင်ငံရဲတပ်ဖွဲ့ကြီးတွေရှိနေတယ်ဆိုတော့ဒီလိုခေတ်ကာလမျိုးမှာကျွန်တော်တို့တရင်သမားတရင်တောက်တွေစာနေစင်းသမားတွေကိုဒီလိုပြုမှုဆက်ဆံနေတဲ့ကိစ္စရက်တွေကခေပြောင်းစနစ်ပြောင်းပြီးဆိုတဲ့အခြေအနေကိုမင်းကိုထောက်ရမယ်ကိစ္စရက်ဖြစ်နေတယ်ဆိုတော့ကျွန်တော်ပြောချင်တယ်လို့အခုတော့ပြည်သူဘက်ကရက်တည်ပြီးတော့ပြည်သူဝန်ထမ်းတွေပြည်သူဝန်ထမ်းကောင်းတွေဖြစ်တဲ့ရဲမြောက်တွေပြည်သူဝန်ထမ်းသူရဲကောင်းကောင်းကိုစုဖို့ပေးအပ်တဲ့နေ့အနေထားမျိုးရှိတယ်ပေးအကိုပေးအပ်တဲ့နေ့လို့ယုံကြည်ယူဆပါတယ်